အရှိရဲ့နေစီအဲ့လို musical နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဇာတ်ကားလေးဆိုတော့ဒါပေမဲ့မြန်မာနိုင်ငံမှာတော့လည်းရှားသေးရယ်မရှိသေးဘူးဆိုတော့ဒါပေမဲ့နောက်ပိုင်းနေတော့ပြောလို့မရဘူးလေနော်ကိုရီးယားနိုင်ငံမှာလည်းဖြစ်လာနိုင်တာပဲအဲ့လိုမျိုးအခြေအနေဆိုနေနေစီကိုမှာကိုပညာကိုဒီထက်ကောင်းအောင်လုပ်ပြီးမှဝမ်းစာဖြည့်ပြီးမှစူးစမ်းကြည့်ချင်တယ်ဟုတ်ကဲ့ပါ musical ကားဆိုရင် musical ကားအောက်ဘက်က size ဘုံလို့ပြောနေတာအဲ့လိုမျိုးကားဆိုမိုက်တယ်မိုက်တယ်နော်အဲ့က sorry တော်တော်မိုက်တာဘာကိုကြိုက်တဲ့ music ကားတွေရောရှိတာလဲရှိရယ် music musical ကြီးတည်တဲ့ကြီးတော့မဟုတ်ဘူးကော် music နဲ့တွဲပြီးမှဟိုဖြစ်တဲ့ကားတွေဥမာ once တို့ပြီးတော့ august rush တို့အဲ့ကားတွေအရင်ကြိုက်တယ်အဲ့ပရိသတ်လက္ခဏာတွေပုံမှန်လည်းမူတည်သေးတယ်ပြီးတော့ကိုလုံးနိုင်တဲ့ပုံမှန်လည်းမူတည်သေးတယ်နင်စရာတော့ဘယ်လှုပ်ချင်တာပေါ့နော် professional နဲ့လှုပ်ချင်တယ်ဒါပေမဲ့အမတ်တရအနေနဲ့ကိုဘွားမှာအမတ်တရအနေနဲ့ဆိုလဲမဆိုဟုတ်ကဲပါဘောဝါတရာပါတယ်ပါတယ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဟုတ်ဘယ်တော့လဲဆက်ပြဆိုတာမဟုတ်ဟာ the guest ကနမေတူနေရဟုတ်တယ်မြန်မာလိုဆိုရင်ဧည့်သည်တွေနော်ဒါပေမဲ့ the guest လို့ပဲနေဂျိုပေးဖြစ်ဖို့များတယ်ရောကုန်မှာဆိုလို့အဲညီမနဲ့မဆူဖီနဲ့လှုပ်ထားတာဟိုမတ်တဇမောချင်းတော့မဟုတ်ဟုတ်ဟုတ်ကဲ့ပါ guest ကတာဘာပုံတွေကတော့တော်တော်လေးဝင်များတယ်ဟုတ်ကဲ့ဟုတ်ဒါဒီကိုရွေးဖြစ်တဲ့အကြောင်းလည်းပြောပြပါဦးအဓိကလေမထင်မပဲနဲ့ဖြစ်တာသူနဲ့လည်းမခင်အဲ့လိုတိမခင်ဘူးဒါပေမဲ့ကိုရီးယားအနုပညာလောကသားအချင်းချင်းဆိုတော့တိနေလေနော်တိနေပြီးတော့မထင်မတဲ့နေရာမှာပဲတွေ့ရတွေ့ပြီးမှစကားပြောဖြစ်တော့ဩဟိုအမောင်တွေကသချင်းလုံးတွေရိုက်ပေးမလားဆိုမှကန်လန်တော့ तू ကလည်းရိုက်ပေးမယ်ပေါ့နော်အဲ့လိုပြောပြောရှွရှွမဲအဲလုတ်ဖြစ်သွားတာဟုတ်ဟုတ်ကဲ့ပါတော့ဖတ်ကြတော့လုတ်တက်ကြဆိုပြတ်ကြတော့ရှစ်ပါဆက်ပြီးလုတ်ပြန်လာရဟုတ်တယ်ဟုတ်တယ်ဒီစောင်းလို့တစ်ခါပါအဲ့လိုတွေ့ရတယ်ဟုတ်တယ်ပထမဆုံးလာရတော့အဲ့လိုတွေ့ပြီးတော့ပြောပြပါဟုတ်ကဲ့ဒါပထမဆုံးမှာနင်စီတန်နည်းနည်းလေးအဲ့လိုအရှိမှလည်းရှိတော့ရှိပါတယ်ဒါပေမဲ့နင်စီအဲ့လိုတွေမကြမ်းဘူးမဆိုပြတော့ကြမ်းတယ် तू ကတော့ပြင်းတယ် तू ပြင်းတဲ့ line ဆိုတော့အဲနင်စီကတော့အေးအေးစေးပို့ပွားပါပဲဒီမှာလဲအကွာအေးအေးတလိုင်းလေဖီဖီတလိုင်းအကွာအဲ့လိုဝေးရစားတဲ့ခါဘယ်လိုလောက်ခံစားရလဲဘာတော့ရရတော့အအဝစားရရတော့ကိုနဲ့အစဉ်ပြေတဲ့ဥစ္စာရွေးတယ်ပေါ့နော်ဆိုတော့ပထမဘယ်ရမဆိုကိုကတော့အစ်စ်အစ်စ်လုပ်ကြည့်ချင်တယ်ဆိုတော့ဟုတ်အစဉ်ပြေပါတယ်ကိုရောပေါ့ဆက်စီလုပ်နေရတဲ့ခါပါဘူးကိုရောဘလောက်ထိဟိုချက်ဘူးစေ confident အဓိကတော့ confident ပဲကိုကကိုလာလာရုပ်ဆူဆူဝါအနေနဲ့ confident ပဲပေါ့နော်ဟိုဘယ်သူမှတော့ confident အပြည့်နဲ့မွေးလာတာမဟုတ်ဘူးဒါပေမဲ့အဲ့ဒါကိုကိုကတင်ယူပြီးမှ confident ရှိအောင်အဲကိုကလေ့ကျင့်ရတယ်ဟိုက confidence ဆိုတော့လဲချက်ချင်းလက်ငင်းကြီးလောက်ယူလို့ရတဲ့အရာမဟုတ်ဘူးကိုတင်ယူရတယ်ပြီးတော့ကိုတိဆောက်ရတယ်ဟုတ်ဟုတ်ကဲ့ပါနောက်ထပ်ကိုစစ်တဲ့တွေဘာလို့ဒီကောင်ပြတော့ဆက်ပြီးရလို့ရှိဟုတ်တကယ်စပီးရင်တော့နေစီကာဗွန်မဟုတ် single တစ်ပုတ်ထွက်ပါမယ်ဟုတ်